မမောင်ရဲ့ငငယ်တော့ဘဝတော့ဟိုတကယ်ကိုတမယိုးကြဘဝတခုပါပဲဘာမှထူးထူးခြားခြားတော့မရှိဘူးမမောင်ရဲ့အဖိုးနဲ့အဖွားအရင်ကဖူးဖူးမှုတ်ပြီးတော့အလိုလိုက်ခံထားရတဲ့ဘဝမှာမမောင်ကအရင်ကိုစိုးတဲ့အကြီးဆုံးပေါ့အကြီးဆုံးမြေးဥပေါ့နော်အဲ့ဒီအနေနဲ့မမောင်ကဟိုရှင်သန်ကြီးပြင်းလာခဲ့ရတယ်10နှစ်လောက်ရောက်တော့မှပဲနောက်ထပ်မောင်လေးတယောက်ထပ်ရတယ်အဲ့တော့မမောင်ရဲ့တကယ်ငယ်ဘဝကတူရီတော်သမီးအဖြစ်နဲ့10နှစ်လောက်ကိုအဲ့လိုမျိုးပေါ့အိမ်မှာစိုးကျင်တိုင်းစိုးပြီးတော့ပဲအဲ့လိုမျိုးနေခဲ့ရတာပေါ့နော်ဆယ်နဲ့အောင်ပြီးတဲ့ခါကျတော့ဒါစီးပွားရေးပညာသင်တယ်အဲ့ဒီပညာနဲ့ဘာမှမဆိုင်တဲ့အလုပ်တစ်ခုကိုလုပ်ရတယ်ပြီးရဲ့ခါကျတော့မမုံအိမ်ထောင်ကြရယ်ပေါ့အိမ်ထောင်ကြတာကလည်းမမုံရဲ့ boss ပေါ့နော်မမုံရဲ့ဆရာနဲ့မမုံကိုပြန်ပြီးတော့အိမ်ထောင်ကြရယ်မမုံထဲအသက်အများကြီးကြီးရဲ့လူတစ်ယောက်နဲ့အိမ်ထောင်ကြရပေါ့သူမမုံသားသမီးရောမရှိဘူးမမုံရဲ့ဘဝကဒီလောက်ပဲတိတ်ပြီးတော့သူချာချာတော့မရှိအဖေကတော့ငငယ်ရဲဆုံးသွားတယ်ကျတဲ့ခါကျတော့အဖေဆုံးသွားပြီးတဲ့နောက်ပိုင်းမှာအိမ်မှာကိုကအကြီးနေတဲ့တာဝန်ယူလိုက်ရတဲ့ဟာမျိုးတော့ရှိရယ်ဆိုတော့မမုံအသက်20မှာမမောင်ကစပြီးတော့လူကြီးဖြစ်သွားတာပေါ့နော်အကုန်လုံးအရာရာအကိုခေါင်းပေါ်ရောက်လာတယ်ဆိုတဲ့ဟာမျိုးပေါ့မမောင်ကအငြင်းအမဲဘယ်လိုမျိုးစဉ်းစားလေးရှိလဲဆိုတော့အဲ့ဒီ balance ဆိုတဲ့စကားလုံးကိုမမောင်အရင်ကြိုက်တယ်အဲ့ဒါကြောင့်မလို့မမောင်ရဲ့ဒီ Facebook page ပေါ့နော်မမောင်ရဲ့ Moon Halsey ဆိုတဲ့ page မှာမမောင်ကအဲ့ဒီကြောက်တုံးလေးတစ်ခုနဲ့တစ်ခုဆင့်ပြီးတော့ balance ဖြစ်နေတဲ့ပုံလေးကိုမမောင်တင်ထားတယ်ဘာဖြစ်လို့လဲဆိုတော့ balance is the key to everythingအရာအလုံးအတွက်ကအဲ့ဒီဟန်ချက်ညီမျှမှုဆိုတာကအရင်ကလိုအပ်တယ်။မမုံတယောက်တည်းမှမဟုတ်ဘူး။လူတိုင်းလူတိုင်းကအရာရာအကုန်လုံးဟိုမမုံတော့ balance လုပ်နေရတဲ့ဟာမျိုးရှိရဲ့။မိုးလင်းကလေးကနေပြီးမိုးချုပ်သွားတဲ့အထိ။အဲ့တော့ငငယ်တော့ဆိုလို့ရှိရင်မမုံကဘာလုပ်လဲဆိုရင်ဒီ art and craft ပေါ့နော်။အဲ့ဒါမျိုးလုပ်တာဝါသနာပါဆိုရွက်ကလေးညှက်တာတို့အယုတ်ကလေးလုပ်တာတို့ဆိုအဲ့ဒါမျိုးလုပ်တယ်။အဲ့ပြီးလို့ရှိရင်မမုံ9တန်း8တန်းလောက်ကစပြီးစရရေးတယ်။ဆိုတဲ့အခါကျကြီးလာတဲ့အခါကျတော့မမုံကဘလို့ဖြစ်လဲဆိုတော့အဲ့ဒီစာရေးတဲ့ခါတခုမမုံလှုပ်ကြည့်ရယ်လှုပ်ကြည့်နေဒါပေမဲ့အဲ့ဒါမဖြစ်လာဘူးမမုံအတွက်အဲ့ဒီ opportunity ကမပေးလာဘူးမမုံစူးစားရယ်ဒါပေမဲ့မရတဲ့ခါကျမမုံကအဲ့ဒါကိုလုံးဝလွှတ်ချလိုက်တယ်ဘယ်တော့မှစာမရေးတော့ဘူးဆိုပြီးတော့ထားလိုက်တယ်ဘာလို့ဆိုတော့စာရေးနေတဲ့အတွက်မမုံမှာ invest လုပ်လိုက်ရတဲ့အချိန်လေးရှိရယ်မမုံဟိုနစ်နာသွားတဲ့အချိန်လေး sacrifice လုပ်လိုက်ရတယ်ပေါ့နော်အဲ့လိုမျိုးတချို့အရာတွေရှိတယ်ပညာရေးမှာဘာညာအဲ့လိုမျိုးအဲ့ခါကျမမုံကဒီဟာကိုမလုပ်ချင်တော့ဘူးဆိုပြီးတော့မမုံရက်လိုက်တယ်ဒါပေမဲ့ art ကိုကြတော့မမောပြန်လုပ်ဖြစ်တယ်။နောက်ပိုင်းအိမ်အောင်ကျသွားပြီးတော့နည်းနည်းစိတ်ကအေးအေးဆေးဆေးဖြစ်သွားတဲ့အချိန်မှာမမောအတွက်ကိုပိုင်အချိန်လေးတစ်ခုပြန်ရလာတဲ့အခါမှာမမောအဲ့ art လုပ်တဲ့ဟာကိုပြန်ပြီးတော့လုပ်တယ်။လုပ်တဲ့အခါကျတော့ပထမဦးဆုံးမှာဒီလိုမျိုး art exhibition တွေလုပ်တာနဲ့ပါနေဆိုတော့မမောလူရ artist တယောက်အနေနဲ့အရင်ဆုံးသိတယ်။သိပြီးတော့မှနောက်တော့မှမမောကတခါဒီဥစားကိုပေါ့ဒီစာရေးရဲ့အလုပ်ကိုပြန်လုပ်တယ်အခုနောက်ပိုင်းမှာပြန်လုပ်တာပေါ့နော်အဲ့ခါကျတော့ဘယ်လိုလဲဆိုတော့အဲ့လိုမျိုးဒီကိုဝါသနာပါတဲ့ဟာနဲ့ကိုတကယ်ကျင်တယ်လှုပ်ရှားနေရတဲ့ဟာနဲ့ပေါ့အဲ့ဒီဟာတွေကိုမမုံတို့ကအဲ့လိုမျိုး balance ဖြစ်ဖို့ဆိုတာကအဲ့လိုပဲအမျိုးစုံပဲမမုံတို့စူးစမ်းနေရတဲ့ဟာမျိုးရှိရဲ့အဲ့တော့လူတွေမှာတယောက်နဲ့တယောက် balance လုပ်တဲ့နေရာမှာမတူကြတဲ့ဟာမျိုးတွေလည်းရှိရဲ့အခြေအနေနဲ့မမုံတို့ကလိုက်ပြီးတော့အခြေအနေနဲ့ကိုယ့်ရဲ့အခြေအနေတစ်ခုနဲ့ချိန်ညှိသွားပြီးတော့မှ balance လုပ်မယ်ဆိုလို့ရှိရင်တော့တည်ငြိမ်တဲ့အနေထားသူအောင်မြင်တယ်လို့တော့မပြောဘူးပေါ့နော်ဒါပေမဲ့တည်ငြိမ်တဲ့အဲ့လို status တစ်ခုကိုရမယ်ဆိုတာမျိုးတော့ပြောပြချင်တယ်မမုံကတော့ဘယ်လိုမျိုးထင်လဲဆိုတော့ကြော်ကြားရတယ်ဆိုတာပေါ့နော်ဒီနာမည်ကြော်ကြားရတယ်ဆိုတာတကယ်တော့ကိုယ့်အတွက်ကအနောက်ချက်တစ်ခုပဲမမုံလို့ဆိုရင်အဲ့လို low key နဲ့ပဲသွားချင်တယ်အဲ့လို low profile နဲ့ပဲသွားချင်တယ်ကြော်ကြားရတယ်ဆိုတာမျိုးမလို့ချင်ဒါပေမဲ့အောင်မြင်တယ်ဆိုတဲ့ဟာလည်းဘယ်လိုမျိုးလဲဆိုတော့အောင်မြင်တယ်ဆိုတာကဘာနဲ့တိုင်းကြလဲပေါ့မမုံကဥမာငွေကြေးနဲ့တိုင်းတာလားဒါမှမဟုတ်နာမည်ကြီးရယ်နေမယ်မကြည့်ဘူး။အော်အခု Facebook စကားနဲ့ပြောမယ်ဆို follower များတယ်လို့ဘာလို့အဲ့ဒါမျိုးနဲ့တိုင်းလာလားဆိုတော့အဲ့ဒါမျိုးဒါစဉ်းစားဖို့ရှိတယ်။လူတွေကတော့တူချင်းမတူနဲ့တယောက်နဲ့တယောက်မှရှိရပေးရန်နဲ့တူချင်းမတူနဲ့ဒါပေမဲ့လူတယောက်ကဘလို့နေရဘလို့လူမျိုးကအောင်မြင်တယ်လို့ပြောလို့ရလဲဆိုလို့ရှိရင်ဘဝမှာတကယ်ကိုအငြိမ်းချမ်းဆုံးနေနိုင်တယ်။ဒါပေမဲ့ကိုလှုပ်ချင်တာလေးကိုကိုလှုပ်နိုင်တယ်။ကိုလှုပ်ချင်တာကိုလှုပ်နိုင်တယ်ဆိုတဲ့နေရာမှာအဲ့ဒါပတ်စံအတွက်ကြောင့်လည်းမဟုတ်ဘူး။နာမည်ကြီးဖို့လည်းမဟုတ်ဘူး။ခုနပြောလို့ follower ဘာညာများဖို့လည်းမဟုတ်ဘူး။ဒါပေမဲ့ကိုလှုပ်ချင်တဲ့ဟာကိုယုံကြည်တဲ့ဟာလေးကိုကိုယ့်ကိုတောက်လျှောက်ဒီဇိုင်းပဲလုပ်နိုင်ပြီအဲ့ဒီကနေပြီးတော့ငြိမ်းအေးမှုတစ်ခုရရဲဆိုလို့ရှိရင်အဲ့ဒါကအောင်မြင်တာလို့လို့ချင်တယ်အဲ့ဒါကြောင့်လေမမုံတော်ကဟို passion ဆိုတဲ့စကားတစ်ခုရှိတယ်ဒီ passion ဆိုအောင်မမုံတော်ကယူသွတ်မှုဆိုပြီးတော့ပြောကြတာပေါ့နော်အဲ့တော့ဘယ်လိုလဲဆိုလို့ရှိရင်မမုံတော်လူငယ်ဘဝမှာအဲ့လိုယူသွတ်တဲ့ဟာတွေကအများကြီးရှိတယ်ဥပမာမမုံငယ်ငယ်ကစာရေးရာဝါသနာပါတယ်ဒါပေမဲ့အဲ့ဒီစာရေးရာတစ်ခုကိုနှစ်နဲ့ချီပြီးတော့ရေးတယ်ဒါပေမဲ့မမုံကလုံးဝမအောင်မြင်ခဲ့ဘူးအဲ့မှာလေဒါပေမဲ့ကိုကအရင်ယူသွတ်တယ်ယူသွတ်တဲ့ခါကျတော့အဲရေးနေရလို့ရှင်ပြောနေရပဲတိလားဒါပေမဲ့ကိုကဘယ်ချိန်မှာ stop လုပ်ရမလဲဆိုတာကိုသိခဲ့တယ်တကယ်လို့အဲ့ဒီချိန်မှာ stop မလုပ်ခဲ့ဘူးဆိုလို့ရှင်ကိုဘဝတမျိုးတဖုံဖြစ်ဖြစ်သွားမယ်အဲ့တော့ solo ရပါလဲဆိုတချို့နေရာမှာကိုကအရင်ယူသွတ်တယ်ဆိုတာမှန်မိမယ်ကိုယူသွတ်တဲ့အရာတစ်ခုကနေပတ်သက်ပြီးတော့မမုံတို့အတွက်
ဟိုထိခိုက်မှုတွေရှိလာဥမာပညာရေးနဲ့ပတ်သက်ပြီးတော့ဒီလူငယ်ရေးနဲ့ဆိုင်လဲဆိုလို့ရှိရင်ပေါ့လေဆိုတော့လူငယ်ရေးတောင်မဟုတ်ဘူးတချို့လူကြီးရေးမှာတောင်မှလေတခါလေကြလို့ရှိရင်အဲ့လိုမျိုးတခုခုယုံကြည်ရဲ့ဟာတခုအရင်ယူသွပြီးတော့အဲ့ဒါကိုပဲလုပ်တယ်လုံးဝ flexible မဖြစ်ဘူးမပြောင်းနိုင်ဘူးမပြောင်းနိုင်တဲ့အတွက်ကြောင့်အကုန်လုံးထိခိုက်သွားတာရှိရမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေမှာထိခိုက်တယ်သိမလားဟိုအနောက်ကမိသားစုမှာအကျွေးတင်သွားတယ်ကျမကြီးနဲ့ပတ်သက်ကိုကိုကိုတော်မှာစိတ်မကူနိုင်ဘူးအဲ့လိုမျိုးတွေအများကြီးရှိရဒါအရင်တခုခုအရင်ယူသွပြီးတော့လုံးဝမစွန့်လွတ်နိုင်ဘူးမပြောင်းလဲနိုင်ဘူးဆိုတဲ့အတွက်ကြောင့်မဖြစ်တာအဲ့တော့မမုံအနေနဲ့ကတော့ဘယ်လိုလဲဆိုတော့ယူသွမှုတွေရှိရဆိုတော့ကောင်းတယ်အဲဝါသနာပါတဲ့ဟာကိုဒီဇိုင်းမမတ်လုပ်တယ်ပါညာအဲ့လိုမျိုးကကောင်းတယ်ဒါပေမဲ့အဲကိုကအချိန်တိုင်းတာတခုတော့ပေးရမယ်ကိုကကို limit လောက်ရမှာပေါ့ဒီဟာကို3နှစ်လောက်ကြည့်မယ်တကယ်လို့3နှစ်မှမဟုတ်လို့ဒါကဘာမှမအောင်မြင်တော့ဘူးဆိုလို့ရှင်တော့ဒါကိုပြောင်းတင်တယ်ဆိုတာမျိုးပေါ့နော်မမုံဆိုဘယ်လိုလုပ်လဲဆိုတော့အဲ့စာရေးတာလုံးဝဟိုမဖြစ်တော့ဘူးဆိုတဲ့အခါကျတော့မမောကဟိုစိတ်လည်းနည်းနည်းညစ်သွားပါတော့ပြီးတော့သူများတွေကအဲ့ချိန်မှာဟာဟိုသင်တန်းနေတက်တယ်လို့ပါသိမလားအဲ့လိုဝဲတွေရတယ်ဘာညာဖြစ်တဲ့အချိန်သင်သူတို့က learning လုပ်နေတဲ့အချိန်မှာကိုကမလုပ်နိုင်မနဲ့ဒီထဲမှာပဲကိုကလဲနေရမျိုးလည်းဖြစ်နေနော်အဲ့လိုမျိုးဖြစ်နေတဲ့အခါကျတော့စာရေးရဲ့ကိစ္စကိုလုံးဝမလုပ်တော့ဘဲနဲ့အဲ့ဒီဘက်ကိုပဲတောက်လျှောက်စာသင်တဲ့ဘက်ကိုလည်းမောင်မောင်ပြန်ပြီးတော့လိုက်သွားပါတော့။အစာကောင်းကောင်းပြန်သင်တဲ့အဲ့လိုမျိုးပေါ့။နောက်အလုပ်တွေပါလေလုပ်ပြီးတော့အိမ်နဲ့ပတ်သက်ပြီးယူရတဲ့တာဝန်တွေလည်းညော့သွားတယ်။မောင်မောင်ဟိုစောင့်ရှောက်ရတဲ့မောင်မောင်မောင်လေးဆိုလို့ရှိရင်လည်းသူကလည်းတာဝန်ကြီးပါလေသူလည်းဖြစ်သွားတယ်။သူကလည်းသူဖြစ်သွားပြီးမောင်မောင်မှာအရန်ကို stress တင်နေတဲ့အချိန်ကြတော့မောင်မောင်အဲ့စာရေးရယ်ဆိုတဲ့ဟာမောင်မောင်စီကိုသူကသူ့လိုလိုပြန်ရောက်လာတယ်။ကိုယ့်ရဲ့စိတ်လက်သားရတဲ့အချိန်အဲ့လိုမျိုးပေါ့နော်။ stress တင်နေသွားတဲ့အချိန်အဲ့လိုမျိုးလုံပိုင်ခွင့်ရှိလာတဲ့အချိန်မှာအဲ့ဒါမျိုးတွေကလည်းပြန်ပြီးတော့ပေါ်လာတတ်တယ်အဲ့တော့ဘာလဲဆို keep on dreaming ပေါ့ဟိုကိုအိမ်မက်ရှိရဆိုလို့ရှင်တော့လဲဆက်ပြီးတော့မဲ့နေပေါ့နော်ဒါပေမဲ့အချိန်ချင်းကြောက်လို့ရှင်တော့အဲ့ဒီအိမ်မက်ကိုအကောင့်ထဲပုံခွင့်နေရလာမှာပါလို့အဲ့လိုမျိုးပြောချင်ပါတယ်အဲ့ဒီလူကြီးရဲ့လူငယ်ပြဿနာတော့လေဟိုအများရမ်းပဲရှိနေရပဲအိမ်နေမှာဆိုလို့ရှင်မမုံတို့အိမ်မှာဆိုလဲအမေရှိရဲအဲမမုံမောင်လေးကကြောက်တော့ तू ကလဲအခုလူငယ်ပေါ့ तू ကအဲအဲ့လိုမျိုးဆိုတော့သူတို့နှစ်ယောက်ဆိုလို့ရှင်လဲအများရမ်းဘာဖြစ်နေရလဲဆိုပြဿနာတော့တက်တာပေါ့လေလူကြီးတွေကလဲတခါလေကြောက်လို့ရှင်သူတို့ပြောတယ်ဆိုတာကလေဟိုအကြောင်းမဲ့တော့မဟုတ်ဘူးသူတို့ရဲ့ဒီ experience နောက်တစ်ခုကကြောင် wisdom ပေါ့သူတို့ရဲ့အတွေ့အကြုံတွေသူတို့ရဲ့ဒီပညာတွေပေါ့နော်သူတို့စီးပုခဲ့တဲ့အလုပ်ခွင်မှာရှိမယ်သူတို့မှာကျင်လည်ခဲ့တဲ့ဘဝအရှိရှိမယ်ဥပမာအသက်90နေခဲ့ရတဲ့လူကြီးတစ်ယောက်ကနော်ဟိုသူ့စီမှာအသက်90စာ experience ကြီးအများကြီးရှိရပေါ့နော်အဲ့တော့မမုံအနေနဲ့ဆိုလို့ရှင်မမုံကလူကြီးတွေကိုမမုံကအရန်ဟိုကဖြစ်တယ်ဟို respect ရှိတယ်ပြောမယ်ဆိုသူတို့နဲ့စကားပြောရတာတွေပါဆိုမမုံအရင်ကြိုက်တယ်ဘာလို့လဲဆို words of wisdom လေမမုံတို့ဖွားတွေပါဆိုလို့ရှိရင်လေသူတို့စီကအရင် knowledge တွေရတာပဲအခုချိန်မှာမမုံစာတွေပါရေးနေတဲ့ခါတိကြောက်လို့ရှိရင်သတိရပြီးတော့သူတို့မေးကြည့်ကြတယ်ဟာဒီအကြောင်းတွေကဘလို့လဲပါဒါပေမဲ့အခုနားမထောင်ထားတဲ့အတွက်ကြောင့်မသိဘူးကိုလဲလူငယ်ရလာတဲ့အတွက်ကြောင့်မလို့မမုံအဖွားရှိနေတော့ဆိုလို့ရှိရင်လေမမုံ ਨੇ တစ်ချိန်လုံးအဲ့လိုရန်ဖြစ် तू ကလည်းမမုံကြည့်လို့မရအောင်မမုံလည်းသူ့ကိုလုံးဝကြည့်လို့မရအောင်အဲ့လိုမျိုးဖြစ်တာပေါ့နော်ဒါပေမဲ့အခုကိုလူကြီးပြန်ဖြစ်တဲ့အခါကျတော့လေပေါ်ပို့ပြီးတော့နားလည်လာတယ်။ဩဒါကတော့ဟိုသူတို့အနေနဲ့လည်းလိုအပ်လို့ပြောတာပဲပေါ့နော်။ဆိုတော့လူငယ်တွေကိုပြောချင်တာကြတော့တခါလေကြတော့ကိုလူကြီးရကိုယ်လောက်မတက်ဘူးဆိုတော့တချို့နေရာမှာဟုတ်တယ်သူတို့ကနည်းနည်းဟိုခင်းနောက်ကျသွားပြီပေါ့။ဒါပေမဲ့ဘယ်လိုမျိုးပြန်ပြီးတော့မမုံကတော့ဘယ်လိုကြည့်လဲတော့ဘဲနေပိုင်းမှာတွေ့တယ်၊စေယုံနေပိုင်းမှာတွေ့ရဲ့အဖိုးကြီးအဖွားကြီးတွေ့လို့ရှိရင်သူတို့ကတစ်ချိန်လုံးကဘယ်လိုတာဝန်တွေကိုထမ်းဆောင်ခဲ့တယ်လဲဆိုတာမမုံတို့ဘယ်လိုမှမသိနိုင်။ဆရာဝန်မကြီးဖြစ်နိုင်တယ်၊ကျောင်းဦးဆရာကြီးဖြစ်နိုင်တယ်အငိမ့်စားပေါ့နော်။အတိုင်းပြည်မှာအချိုးပြုခဲ့တဲ့ပုံကိုကြီးဖြစ်နိုင်တယ်အဲ့လိုမျိုးအဲ့လိုဆိုတော့ဘလို့ပဲဖြစ်ရင်မမုံတော့ဒါသူတို့ကိုလည်းမမုံတို့လေးစားမယ်လူငယ်ဘက်ကလည်းလေးစားရမယ်တာဝန်ရှိရယ်သူတို့ပြောတာကိုပြောတာဆိုတာလည်းဒါသူတို့စေနာနဲ့ပြောတာဖြစ်တယ်ပြောကြမှုအဲ့ဒါတွေကိုလည်းမမုံတော့အကုန်လုံးတော့ ignore လုပ်ပြဖို့မလိုဘူးတချို့ဟာတွေကတကယ်ကိုအသိပညာတကယ်နားထောင်နေဆိုလို့ရှိရင်မမုံတို့တကယ်အကျိုးရှိရဲ့ဥစားတွေဖြစ်တတ်ပါတယ်အဲ့လိုအဲ့ဒါလေးကိုမမုံကသတိပေးခြင်းဟိုလူငယ်တွေကလေမမုံတို့ထက်အရန်ကိုတော်လာကြတယ်အခုချိန်မှာလေမမုံတို့ထက်စားလို့ရှိရင်သူတို့တွေကအရန်ကိုဟိုကန်လဲအရန်ကောင်းကြတယ်လုတ်ပိုင်ခွင့်နေတဲ့အရန်ရလာအခွင့်အရေးအများရလာ support တွေအရန်ကောင်းကြတယ်သူတို့ကန်ကောင်းတယ်အမေဖေက support လုပ်နိုင်တယ်သူတို့ကိုသူတို့လည်းအဲ့လိုမျိုးကြိုးစားကြတယ်ပေါ့နော်မမုံတို့တော့ဆိုလို့ရှိရင်လက်တံမရှိခဲ့ဘူးပေါ့နော်သူတို့ကြတော့ခါရကဘာအနှံ့ပြားသွားပြီးတော့ကိုယ့်ထက်သိရဲ့ကိုယ့်ထက်သိလာတဲ့ knowledge ရှိမှဆိုတော့မမုံကအခုလူငယ်တွေကိုအရန်ဟိုချီကျူးရယ်ဒါပေမဲ့လည်းဟိုလူငယ်တိုင်းတော့လည်းမဟုတ်ဘူးပေါ့လေတချို့ကလုံးဝအားမရတဲ့ကလေးတွေလည်းရှိရယ်ဥမာကိုတိုင်းနဲ့အခုချိန်မှာစာသင်နေရတဲ့အတွက်ကြောင့်တခါလေကြောက်လို့ရှိရင်ကလေးကိုကလေးဆိုလို့ရှိရင်အားမရဘူးဘယ်လိုဖြစ်လဲဆိုတော့ဟာလုတ်ပါလားဒါပေမဲ့လုတ်လို့ရပြီမဲ့ကိုမလုတ်ဘူးကြည့်အဲ့တော့အကုန်လုံးချုံပြောဟာလူငယ်အကုန်လုံးတော်ပါတယ်ဆိုလို့ရှိရင်လည်းဒါမဟုတ်သေးဘူး
လူငယ်အကုန်လုံးကမတော်ဘူးအကုန်လုံးညံ့နေဆိုလို့ရှိရင်ဒါမဟုတ်သေးဘူးအဲ့သူတို့ပြောဖို့ဆိုလို့ရှိရင်ဘာလို့မမောကဘာလို့ပြောချင်လဲဆိုတော့တော်ရဲသူတွေလည်းအရင်တော်တယ်အစူးစမ်းရမယ့်သူတွေကလည်းအရန်ကိုလူသေးတဲ့အချင်းပဲအဲ့တော့ဘာလဲဆိုလို့ရှိရင်လူတိုင်းမှာကအားနည်းချက်အားသာချက်ဆိုတာအများရှိတယ်အဲ့ဒီအတွက်ကြောင့်မလို့အားနည်းချက်တွေကိုမမောကတပြေးပြေးမှိန်ဖြော့သွားအောင်လုပ်ရမယ်အားသာချက်တွေကြတော့ပို့ပြီးတော့ကောင်းအောင်လုပ်ရမယ်အယောင်တင်ပေးရမယ်ဆိုတော့အဲ့ဒီနှစ်ခုကိုပဲ balance လုပ်ပြီးတော့စူးစမ်းပါလို့ပြောချင်တယ်